ဖះသုံးစုကလှလိုက်တာအယောင်လေးနဲ့လူလေးနဲ့ချစ်စရာလေးကြည့်ပါဦးမစီကွန့်လေးတွေထိုးထားတာလေးလေလှမှလှပဲနော်လက်ကလေးလေပြားလေးလေလှနေကအရန်ကြက်နေလားဒီပေါ်ပိုင်းလေးမကြက်ဘူးနော်โอเคgo ဖိတ်ကလှလိုက်တာတကယ်ရက်တောင်လေးလိုပဲဒီနားလေးမှာကြည့်ပါဦးနော်ရက်တောင်လေးပူရင်ခက်လို့ရနော်ရက်တောင်ယူပြစစ်ကြလေးဒါကကြအပေါ်ဇာနဲ့အောက်ကဒီယာနဲ့တကယ်လို့မှဒီယာမထဲပဲနဲ့အပေါ်ကဇာပဲလေရှားတယ်အားဖြစ်ဘူးဟုတ်ကဲ့ go မြကျင်းနာဟိုနင်းရောင်လေးစိမ့်လေးလှလိုက်တာနော်ဒါပါစိမ့်လို့ခေါ်ရင်ညှိစိမ့်လားနော်တော်တော်လှတယ်ချစ်စရာလေးထမိန်လေးနဲ့လည်းလိုက်တယ် dropping လေးတွေရောလက်ကလေးတွေရောလှလိုက်တာ go ဖိတ်ကစီးလေးအဝါရောင်လေးကိုချုပ်ထားလှနေရောပဲကြည့်ပါဦးနော်အတိုင်းလေးနဲ့ကွက်တီပဲနော်โอเคလှဟိုဒီအမိတ်ကလေးတွေနဲ့အရန်လှရနော်အဲ့လိုအမိတ်ဟိုနင်းလေးနဲ့ကလေအရန်ကိုဟိုဟာဖြစ်တယ်လှလိုက်တာချစ်စရာလေးနော်ကချင်တယ်လေးမှာမလုံးဝချောပြောင်မှု့ပြီးတော့ကိုတနိုင်ရလှလိုက်တာကြည့်ပါဦးနော်ဒီမှာကချင်တယ်လေးကိုချုပ်ထားတာလုံးဝအရွက်ကလေးရက်တောင်လေးလိုမျိုးလေးပဲအားကြကိုမုံရွာကလှလိုက်တာကြည့်ပါဦးဒီကချင်တယ်ကိုလုံးဝချက်ရက်လေးဖြစ်အောင်လို့ကြည့်ပါအောင်လုံးဝချောပြောင်နေရတယ်ဘာမှတော့ပြောစရာဖះသုံးစုကလှလိုက်တာဇာလေးကိုလည်းကြည့်ပါအောင်လှုပ်ထားနော်အယောင်လေးနဲ့ဟိုနည်းလေးနဲ့လိန်ထားတာလေးလည်းလှတယ်ချောနေရတယ်ဟုတ်ပြီကဖိတ်ကတကယ်ချွတ်ချင်းလေးပေါ့ဒီမှာချွတ်ချင်းလေးနော်ချွတ်ချင်းရောင်လေးနဲ့ချစ်စရာလေးလှလိုက်တာကြည့်ပါဦးနော်ဒီတွန့်နေများများကြီးထည့်လို့ရတယ်နော်များများထည့်ခြင်းများများပို့ယူပြီးတော့လှုပ်လိုက်လှတယ်နော်โอเคမြကျင်းနာကလှလိုက်တာကြည့်ပါဦးဒါအဖျားလေးနဲ့ဒီဘဝကနေလာတဲ့ဟာလေးရောဇာလေးထည့်ထားတာလေးရောလှခုဖိတ်ကလှလိုက်တာမွန်တယ်လေးကိုထိုးထားတာเนาะဒီနားလေးမှာခတောင်မှဒါလေးကတစ်မျိုးလေးဟုတ်လားဒီနားလေးပဲဒီနားလေးမထောင်ဘဲနဲ့ဒီနားပဲသွားထောင်တယ်လို့ဒီဇိုင်းမျိုးပေါ့ကွယ်เนาะကြိုက်သလိုလုပ်လို့ရတယ်โอเคgo မန်းလေးကလှလိုက်တာကြည့်ပါဦးအဖက်ပြားလေးရောဒါလေးတွေရောเนาะဒီအောက်ကခံမှာဒီလိုအပတ်ပြားမယ်လို့မဟုတ်ဘူးเนาะတခြားကြိုက်တာလုပ်လို့ရတယ်เนาะโอเคgo တနိုင်ရလှလိုက်တာကြည့်ပါဦးမှာလေပင်ဒီနာပခုံးကနေလာဆင်းလာတဲ့ဟာလေးချစ်စရာလေးเนาะစီကွန့်လေးတွေရောဒီမှာချက်ကက်ကက်ပဲညာမတော့ဘူးလို့အဲ့တော့မုံရွာကလှလိုက်တာကချင်တယ်အဲ့လိုအမိတ်အပြည့်တွေနဲ့ပိုလှတယ်ပိုလိုက်တယ်သလားဒါကလေလှလိုက်တာเนาะအထောင်လေးတွေရောဗာလေးတွေရောပြည့်ပြည့်ရေးလေးပဲเนาะဒီကမပါဘဲနဲ့အပေါ်ဟာကြီးတွေပဲချုပ်ချင်လဲရတယ်ဟုတ်လှတယ်ဖះသုံးစုကလက်လျှောလေးနဲ့ကြတော့လက်လျှောပါတယ်ဒီလိုလက်လေးပါတယ်အပေါ်မှာဇာလေးပါတယ်ပေါ့နော်လှလိုက်တာချစ်စရာလေးဒီမအပေါ်ကဇာနဲ့ဒီအောက်ကလည်းမထည့်ချင်လည်းရတယ်အားဖြစ်နော်โอเคတော့မိတ်ကလှလိုက်တာကြည့်ပါဦးဒီနားလေးတွေရောပြည့်ရေးလေးပဲနော်ရေတွားလောင်းလေးတွေနဲ့ချစ်စရာလေးနော်မြကျင်းနာကလှလာပါလားလက်လေးကအပလေးလေးနည်းလေးချတာနော်အဲ့ဒါဆိုရင်လှတဲ့အနဲ့အောင်လေးနဲ့ချစ်စရာလေးကဖိတ်ကမလေးလှလိုက်တာအယောင်လေးမှာထိုးထားတဲ့အယောင်လေးတွေနဲ့အင်ဂျီလေးနဲ့လိုက်နေရောပဲအပြားလေးတွေကလည်းမှာတွက်နေသူပတ်တိပဲဒီမကလေးတွေရောလက်လေးတွေရောကလာတယ်မန်းလေးကဖားလိုက်တာလက်လေးတွေရောဒီမှာလိန်ထားတာလေးရောနော်ချွတ်ပြောင်ပြောင်လေးโอเคကတနိုင်ရနင်းလှလိုက်တာဖြူအောင်လေးကိုမကြုံပြောင်ပြောင်လက်ကလေးဖြစ်နေရပဲနော်โอเคလှတယ်တော်လှတယ်မချစ်စရာလေးလက်ကလေးလက်ကျက်နေလားမကျက်ဘူးနော်โอเคမုံရွာကတစ်ဖက်ကအောက်ကနေလေးချလိုက်နော်အဲ့လိုမျိုးအပေါ်ချဝစ်လည်းရအဲ့လိုအတင်ဝစ်လည်းရပါတယ်ဘာမှမဖြစ်ဘူးเนาะတခြားနေရာတွေလည်းလှတယ်လိန်ထားတာလေးရောအဆင်ပြေ good